ဒီတစ်ခါဟောတယ်အဒိုဘီဖိုတိုရှော့စစ်စင်2015မှာဘရက်ရှ်လေးတွေကိုကိုပိုင်းဘယ်လိုမျိုးလုပ်မယ်ဆိုတဲ့သင်ခန်းစာတွေကိုစပြီးတော့ပြုလုပ်ပါပြီအဲဒါဖိုင်ကိုတော့ပြီးတော့စာရွက်လေးတွေ့ရယူပါမယ်အင်းရှင်လက်မနဲ့ပဲယူလိုက်ပါတယ်ဒီဆိုလို့ရှင်300ကာလာမမအာချီဗီထားပါတယ်ဟုတ်ကဲ့နေလိုက်ပါတယ် ဝတ်တင်ဂျူအီဒီဒီဝတ်တင်ဝတ်တင်ဆိုတော့ကြည်ဒီဝတ်တင်ဆိုကူလာဖောင်လေးကိုယူလိုက်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့နောက်ကာရက်တာမက်ကိုတော့ခေါ်ပါမယ်စီအက်ရှယ်အောင်ကာရက်တာမက်သူကာရက်တာမက်မှာလဲကျွန်တော်တို့ရဲ့ဒီဝတ်တင်ပုံစံမျိုးပဲကော်ပီယူလိုက်ပါတယ်ကာရက်တာမက်မှာ webbing ဒီလိုအင်းဒီ webbing มันลานี่เนาะเสร็จมาดิเอ็งดิเอ็งเนี่ยป่ะเนาะดิเอ็งเนี่ยก็ကျွန်တော်တို့ရယ်ဆက်လက်လုပ်လိုက်တယ်ကော်ပီယူလိုက်တယ်ကော်ပီယူပြီးတော့ဟောဘက်ကလေးတော့ပေးချပါမယ်ကွန်ထရိုး A ဆက်လက်ပေးပါတယ်အများအောင်လုပ်ပါတယ် ကြည့်ရှင်းလိုက်ပါတယ်မုတ်တူးလေးကိုယူပါတယ်ဟုတ်ပြီရပြီပေါ့နော်ဒါဆိုရင်အင်းလေးတစ်ခုသာတော့ရပြီပါတယ်ဒီကောင်လေးကိုကျွန်တော်တို့က define brush preset လို့ပေးရမှာဖြစ်ပါတယ်အဲ့ဒီကနေပြီးတော့ define brush preset ဟမ်အမှန်နာမည်ပေးလိုက်ပါနော် home h o m e home ဆိုပြီးတော့နာမည်ပေးလိုက်ပါနော် ပြန်โอเคလောက်ပါတယ်ပြန်ဒီဘက်ကောင်းကတော့အတွက်မလိုအပ်တော့ဘောနော်ဒီလိုလုပ်ပြလိုက်လို့ရပါတယ်ပြန်ဒီကောင်လေးကိုတော့ရယ်ဆိုက်ရှိုးပါမယ်ဆိုက်ကတော့ပဲလေဘောနော်ရှင်းလမ်းမပဲလေပဲရှိုးလိုက်ပါမယ်အဲတက်အေး ရရပြီပြင်ရောအမှန်ရှင်းပြရမှာဖြစ်ပါတယ်ဒါကတော့ရှင်းလမ်းမပဲလေဘရက်စ်တစ်ခုလို့ဖို့အတွက်ပေါ့နော်ဒီကောင်လေးအကုန်လုံးပြီးမှသက်သက်အဒီအဒီကနေပြီးတော့ဒီဖိုင်ဘရက်စ်လို့လို့ရပါတယ်ဟုတ်ဟုတ်ဇီရိုတူဆိုပြီးတော့နာမည်ပေးလိုက်ပါနော်โอเคလောက်ပါမယ်ဒီကောင်ကိုဘရက်ဖန်ဒီမှာဖြစ်တဲ့အတွက် brush ကိုတော့မယ်ဘရက်ကနေပြီးတော့ဒီနေရာမှာဆေးဘရက်ရှ်စ်ဆိုပြီးတော့လုပ်ပေးလို့ရပါတယ်ဒီကိုတော့ရောင်းတော့တော့ပေါ့နော်ဒါမဲ့ဒီနေရာမှာဆေးဘရက်ရှ်စ်ဒါတော့ဟောရယ်အများတွေကိုပေးဖို့အတွက်ပေါ့နော်ဆေးဘရက်ရှ်စ်လုပ်ထားတာပါဟိုကဒိုဘီအမ်ဖိုတိုရှော့ဘလက်ကင်းဟိုဒါလေးတစ်ခုကြည့်စောင်းပါတယ် MITDC dash v r u s dash MITDC dash dash name
home loan number pay ba mae home h home home 01 number number pay lai ba no ab dash ba no pian yo sip lo wa ma pi ba na sip ka da wo khana le ka kha ma pi ba le pe jin lo re brush like in the ma wen ji lai ba le MITDC brush from 01 so we brush ko ya ni pi ba le ဒါကြောင့်တော့ဒီကောင်လေးကို control w နဲ့ပိုက်လိုက်လို့ရပါတယ်။ find new ဆက်ရတဲ့ယူလိုက်ပါတယ်။ in share okay အမဥမာဆိုပါတော့ဒီ brush လေးอ่ะမရှိတော့ဘူးမရှိဘူး။ဥမာ reset brushes လို့ပါမယ် okay reset brushes လောက်လိုက်တဲ့အခါမှာကျတော့ brush လေးကမရှိတော့ဘူးပေါ့နော်ကဲသူ့ကိုကျွန်တော်က brush station နဲ့ brush station နဲ့ဆက် blue brushes နဲ့ထည့်ပေးရမှာဖြစ်ပါတယ်အခုလောလောဆယ်ကတော့ MITDC brush home brush ကိုပဲထည့်ပါမယ်ဒါဆိုရင် home brush လေးကရောက်လာပြီဖြစ်ပါတယ်နော်မဟာဟုံးဘက်ဆက်ပြီးတော့ဘက်တီးရောအကုန်လုံးဒီကောင်ကဝင်လာတာပေါ့နော်ကျွန်တော်တော့ဟုံးဘက်ကိုယူလိုက်တယ်ယူလိုက်ရင်မှနေရာလေးတစ်ခုယူတယ်နေရာလေးတစ်ခုယူပြန်ဒီမျိုးတန်းနေတဲ့လိုမျိုးဆွဲလို့ရတယ်နော်ကဲဒါ obviously ကိုရှော့ချပြီးတော့ဆွဲဆွဲနေရတယ်နော်ကျွန်တော်လည်းဒီကောင်ကိုလုံးဝကဲဒါဆိုလာတာဘာလေရတည်တဲ့ယူထားတာဖြစ်တဲ့အတွက်မိမိတို့လိုချင်သလိုရှင်ပေးလို့ရပါတယ်။ဟုတ်ကဲ့။ဒါကြစမ်းအိမ်လေးတစ်ခုရတော့ရပြီပါ။နော်။ Okay ။ဒါတော့ home brush ပြုလုပ်တဲ့နေလေးဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။ brush လေးရကိုတိုင်းဖန်တီးတတ်ပါစေ။